အားလုံးပဲမင်္ဂလာပါအဲ့တော့ဒီကနေ့မှာတော့ကျွန်တော်တို့ဒီ jQuery ရဲ့ plugin လေးเนาะ jQuery ရဲ့ plugin လေးတစ်ခုဖြစ်တဲ့ full height ပေါ့ full height ဆိုတာဒီကျွန်တော်တို့ကဒီ width ကိုအပြည့်ယူခြင်း 100% လို့လုပ်လိုက်လို့ရတယ်အဲ့လိုမဟုတ်ဘဲနဲ့ဒီ screen ရဲ့ height ပေါ့เนาะ width ကပြဿနာမရှိဘူး 100% height ကနည်းနည်းပြဿနာရှိတာပေါ့เนาะအဲ့တော့ height လေးတွေကိုလုံးဝကိုဒီ screen နဲ့ပေါ့เนาะကိုသုံးနေတဲ့ screen နဲ့အပြည့်ပေါ့အမြင့်ကိုပေါ်ခြင်းနဲ့ဆိုရင်သုံးတဲ့full height ဆိုတဲ့ဥစ္စာလေးကိုသုံးပါပါเนาะအဲ့တော့အဲ့ဒါလေးကိုသုံးပြီးတော့လုပ်ကြည့်မယ်ဆိုတော့သူ့ကိုရေးမယ်ဆိုရင်တဲ့ဒီမှာက session class တစ်ခုထဲမှာဆိုရင် full height လို့ကြေညာလိုက်တာနဲ့သူ့အောက်ထဲမှာကိုကြိုက်တာလေးထည့်လို့ရတယ်ပေါ့เนาะအဲ့တော့ကိုကြိုက်တာလေးတွေထည့်ပြီးရေးလို့ရတယ်သူ့ကိုလုပ်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့က jQuery နဲ့လည်းချိန်ရမယ်နောက်တစ်ခုကကျတော့ fullheight.js နဲ့လည်းချိန်ရမယ်တဲ့เนาะအဲ့တော့နှစ်ခု link ချိန်ရမှာပေါ့အဲ့တော့ကျွန်တော်ကသူ့ထဲကဟာလေးကို download ချကြည့်လိုက်မယ်ဘာလို့ဆိုတော့သူ့ထဲမှာရှိတဲ့ဒီ jQuery လေးကိုသူ့ထဲမှာရှိတဲ့ fullheight.js ဆိုတာလေးကိုလိုချင်လို့ပေါ့เนาะအဲ့တော့အဲ့ဒါလေးကို download ချကြည့်လိုက်ပါမယ်အဲ့တော့ဒီထဲမှာဆိုလို့ရှိရင်ဒီမှာ fullheight.js ဆိုတာเนาะကျွန်တော်တို့တွေ့ပြီအဲ့တော့အဲ့ဒီဥစ္စာလေးကိုကျွန်မဒီမှာဆိုလို့ရှိရင်ဒီမှာပေါ့ full height ဆိုပြီးတော့ဒါတော့ကိုယ့်ကိုကြိုက်တဲ့နာမည်ပေးပါเนาะအဲ့တော့ project တစ်ခုစောက်ထားပါတယ်အဲ့တော့အဲ့ဒီ project ထဲကိုเนาะအဲ့ဒီ project ထဲကိုခုနဟာလေးကိုဒီကောင်လေးပေါ့เนาะ fullheight.js လေးကိုဒီထဲကိုလာပြီးတော့ထည့်လိုက်မယ်အဲ့တော့ဒီရောက်ကိုရောက်သွားပြီလားကြည့်ကြည့်အောင်ရောက်သွားပြီเนาะရောက်သွားပြီဆိုတော့ကျွန်တော်တို့က jQuery နဲ့လည်းချိန်ရမယ် jQuery ကကျတော့တည်တဲ့အတိုင်းပဲကျွန်တော်တို့ CDN နဲ့လှမ်းချိန်လိုက်လို့ရတယ်လေเนาะအဲ့တော့ CDN နဲ့လှမ်းချိန်လိုက်လို့ရတယ်ဆိုတော့ကဲဟုတ်ပြီဒီနေရာမှာ index.html ပေါ့เนาะအဲ့တော့ကျွန်တော်တို့ထုံးစံအတိုင်း html5 ကိုရေးလိုက်မယ်ရေးလိုက်ပြီးသွားရင် javascript ကိုချိန်မယ်ဆိုတဲ့အခါကျ script ပေါ့เนาะ script src ဘယ်သူနဲ့ချိန်မှာလဲဆိုတော့ခုနပြောတယ် fullheight.js နဲ့ချိန်မယ်အဲ့တော့ jQuery နဲ့ချိန်ချင်ကြတော့ jQuery CDN လေးနဲ့ချိန်လိုက်လို့ရတယ်လေเนาะအဲ့တော့ jQuery CDN နဲ့ကကိုကဘယ်ဟာကိုသုံးမှလဲပေါ့နော်ရတယ်ကျမတို့အဆင်ပြေတဲ့ဟာတစ်ခုကိုယူလိုက်လို့ရှိရင်ရတယ်ပေါ့နော် uncompress ကိုယူချင်တာလားဘာကိုယူချင်တာလဲဒါသူ့ရဲ့ link လေးကို copy ကူးလိုက်မယ် copy ကူးလိုက်ပြီးသွားလို့ရှိရင်ကျမတို့ဒီမှာလာထည့်မယ်ပေါ့နော်အဲ့တော့ jQuery ထည့်မယ် javascript ထည့်မယ်ဒါဆိုရင်ထည့်လို့ပြီးသွားပြီဆိုရင်ကျမတို့ရေးချင်တဲ့ဥစ္စာတွေကိုတဲ့ဘာနဲ့ရေးလိုက်ရင်ရပြီလဲဆိုတော့ဒါကတော့ section လေးသုံးရေးမယ်ပေါ့နော်အဲ့တော့ section ထဲမှာဆိုလို့ရှိရင် class ကိုဘာလို့ပေးလိုက်မလဲဆိုတော့ full height ပေါ့နော်အဲ့တော့ full height လို့ပေးလိုက်မယ် class က full height ပေါ့အဲ့တော့ဒီထဲမှာမှဆိုကြပါစို့ sorry h1 လေးနဲ့ section 1ပေါ့သူကတမျက်နှာအပြည့်ပေါ်ကြတာเนาะအဲ့တော့ဒီကောင်ကနောက်တစ်ခုကကျတော့နောက်တစ်ခုက h1 လေးနဲ့ပဲ section 2ပေါ့เนาะsection 2 section 1ဒီလိုပေါ်နေတယ်အဲ့တော့သူ့ရဲ့ class ကိုကျတော့ကျွန်တော်တို့ကဘာလို့သုံးရမှာလဲဆိုတော့ class full height เนาะ full height ကိုသုံးရမယ်အဲ့တော့ဒီကောင်ကိုကျွန်တော်တို့သွား run ကြည့်မယ်ဆိုလို့ရှိရင်သူဘယ်လိုပေါ်လဲပေါ့เนาะဒီမှာ section 1 section 2 full height ကလုံးပြီလားဆိုတော့မလုံးသေးဘူးအဲ့တော့လုံးအောင်ကျွန်တော်တို့ဘာတွေရေးဖို့လိုတာလဲเนาะအဲ့တော့ဘာတွေရေးဖို့လိုတာလဲဆိုတော့ခုနကတော့ကသူပြောတဲ့ section class full height ကဒီလိုရေးတယ်เนาะအဲ့တော့သူ့ရဲ့ class လေးကျွန်တော်တို့နည်းနည်းလွဲနေတယ်ဟုတ်ပြီเนาะအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာသွားကြည့်လိုက်မယ်ဒီမှာလုံးပြီလားဆိုတော့မလုံးသေးဘူးเนาะအဲ့တော့မလုံးသေးဘူးဆိုကျွန်တော်တို့ဘာတွေလုပ်ဖို့လိုသေးလဲအဲ့တော့ jQuery ချိန်ပါတဲ့ချိန်ပြီးသွားလို့ရှိရင် jQuery function လေးရေးပေးပါတဲ့ဒီ function လေးเนาะဒီ function လေးရေးပေးပါဆိုတော့ကျွန်တော်တို့ကဒါလေးက document.ready ဆိုလို့ရှိရင်เนาะကျွန်တော်တို့က class နဲ့ရေးခဲ့တာကို full height ကအဲ့တော့ .full height က full height ပြမယ်ဆိုပြီးအဲ့လိုလေးရေးလိုက်ရင်ရပြီတဲ့ကဲဟုတ်ပြီအဲ့တော့ကျွန်တော်တို့သွားရေးကြည့်မယ်script ကိုတက်ခွဲမရတော့ဘူးเนาะဒီထဲမှာပဲထည့်ကြည့်လိုက်မယ်အဲ့တော့ကျမတို့ဒီမှာပေးခဲ့တဲ့ class name เนาะအဲ့တော့ document.ready ဆိုပြီးတော့ဒီမှာကျမတို့ဒီမှာပေးခဲ့တဲ့ class name က full height ဆိုတော့ဒီမှာကfull height တော့ပေါ့เนาะအဲ့တော့ full height ဆိုပြီးရေးလိုက်တယ်အဲ့ဒါဆိုလို့ရှိရင်ကျမတို့ဒီမှာ
သွားပြီးတော့ကြည့်ကြည့်မယ်ဒီမှာဆိုရင်ဒီမှာ section 1တစ်မျက်နှာအပြည့်ပေါ်ပြီsection 2ကလည်းနောက်တစ်မျက်နှာအပြည့်ပေါ်ပြီเนาะအဲ့တော့အလုပ်လုပ်တာဟုတ်သလားမဟုတ်သလားကျွန်တော်တို့ CSS လေးနဲ့CSS လေးနဲ့ချိန်ပြီးတော့အလုပ်လုပ်ကြည့်မယ်ပေါ့เนาะ sorry CSS နဲ့ချိန်မယ်ဆိုတော့ကျွန်တော် file ရင် create လုပ်လိုက်မယ်เนาะအဲ့တော့ style.css เนาะ style.css ထဲမှာအဲ့ဒီ style.css ကိုကျွန်တော်တို့ဒီ index ကနေလာချိန်မှာဖြစ်တဲ့အတွက်ထုံးစံအတိုင်း link ပေါ့เนาะ link ဆိုပြီးတော့မှချိန်ပါမယ်အဲ့တော့ link ဆိုပြီးတဲ့အခါကျတော့เนาะအဲ့တော့ဘယ်သူနဲ့ချိန်မှာလဲဆိုလို့ရှိရင်ကျွန်တော်တို့ခုနက style.css နဲ့ချိန်မယ်เนาะ style.css နဲ့ချိန်တဲ့အခါမှာကျွန်တော်တို့ဒီ full height အတွင်းမှာရှိတဲ့ဟာလေးတွေကိုအယောင်ချဲကြည့်မယ်ပေါ့เนาะအယောင်ချဲကြည့်မယ်ပြီးတော့ h1 လေးကိုအလေကောင်ရောက်ချင်တယ်ပေါ့အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့က full height เนาะ full height ရဲ့အောက်မှာရှိတဲ့ h1 เนาะအဲ့တော့ h1 ကို sorry h1 လို့ပြောပြီး g1 ကြီးသွားရေး h1 လေးကို test align ဘယ်မှာထားလိုက်မလဲဆိုတော့ test align center ပေါ့เนาะ test align center မှာထားလိုက်လို့ရှိရင်သူကအလေကောင်ရောက်လာမယ်အလေကောင်ရောက်လာပြီးသွားရင်ဒီမှာတစ်မျက်နှာအပြည့်ယူတယ်အောက်ကဟာနောက်တစ်မျက်နှာအပြည့်ယူတယ်เนาะသူ့ရဲ့လို့ပေါ့အဲ့လိုတစ်မျက်နှာအပြည့်လေးတွေယူခြင်းတဲ့အခါမျိုးမှာသုံးတာပေါ့เนาะအဲ့တော့သူ့ကိုကျွန်တော်တို့ကနည်းနည်းလေးအလှဆင်အောင်လို့ဆိုလို့ရှိရင် paddy เนาะ 1rem လောက်ထားလိုက်တယ် 1rem လောက်ထားလိုက်ပြီးတော့ full height ရဲ့ဒီလိုလုပ်လိုက်မယ်ဒီကောင်က first section ပေါ့เนาะfirst လို့ပေးလိုက်မယ်ဒီကောင်ကိုတော့ second လို့ပေးလိုက်မယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒါအလွယ်ရေးတာပေါ့เนาะအလွယ်ရေးတာပေါ့အဲ့တော့ first เนาะ first ဆိုလို့ရှိရင်background color background color ဒီရောင်ပေါ့ဆိုကြပါစို့စလုံးရဲ့ရောင် color အဝါရောင်ပေါ်ခိုင်းလိုက်မယ် dot second ပေါ့เนาะsecond ဆိုလို့ရှိရင် background color စလုံးရဲ့အရောင် white ပေါ့เนาะဒီလိုပေါ်ခိုင်းလိုက်တယ်ကဲအဲ့ဒါဆိုရင်ကျွန်တော်တို့ဘယ်လိုလေးဖြစ်မလဲတွားကြည့်ကြည့်ပါမယ်ဒါက refresh လုပ်နေရတာเนาะဒါဒီလိုလုပ်လိုက်လို့ရှိရင်ဒီမှာ तू ကတစ်မျက်နှာအပြည့်ပေါ်တယ်အောက်ဆင်းလိုက်လို့ရှိရင်ဒီမှာလည်းတစ်မျက်နှာအပြည့်ပေါ်တယ်ဒီလိုပုံစံမျိုးလေးဖြစ်သွားတာပေါ့เนาะအဲ့တော့ဒီနေရာမှာကကျွန်တော်တို့ကဒီပေါ့ h1 တခုပဲထည့်လို့ရတာလားမဟုတ်ဘူးလေကျွန်တော်တို့ထည့်ခြင်းတဲ့ဥစ္စာတွေတခြားအကြောင်းအရာတွေဒီမှာထည့်လို့ရတယ်ဥပမာ p လေးနဲ့ဆိုကြပါစို့ထည့်လိုက်တယ်စာเนาะအဲ့တော့ p လေးနဲ့စာထည့်လိုက်တယ်ဆိုရင်လေကျွန်တော်တို့ဒီမှာသွားကြည့်လိုက်လို့ရှိရင်အဲ့ဒီ p နဲ့စာဒီတိုင်းပေါ်မှာပဲ तू ကတော့တစ်မျက်နှာအပြည့်ယူသွားမှာပဲเนาะအဲ့တော့ကျွန်တော်တို့ကအခုချားရတဲ့ဥစ္စာကခုနကတော့ဘာလို့ချားရတာလဲဆိုတဲ့အခါကျတော့ဒီမှာ first မှာကဒီရောင်လို့ပြောတယ် full height ရဲ့ h1 မှာဆိုလို့ရှိရင်ကျွန်တော်တို့က paddy ချားလိုက်တာပေါ့နော် paddy ချားလိုက်တာနဲ့သူကချားစရာအကြောင်းတော့မရှိဘူးခဏလေးဒီကောင်လေးကို comment ပိတ်ကြည့်လိုက်မယ်နော်သူက margin ချားတဲ့သဘောမှာရှိတယ် margin လေအဲ့တော့ margin မချားခြင်းဘူးမချားခိုင်းရင်မချားနဲ့ဆိုတော့ကျွန်တော်တို့ကဒါလေးထည့်ကြည့်မယ်ပေါ့နော်ဒါလေးထည့်ရင်ရမလားဆိုတော့ဒီမှာရသွားပြီတစ်မျက်နှာအပြည့်ပဲเนาะတစ်မျက်နှာအပြည့်အဲ့တော့တခြားဟာလေးတွေကျွန်တော်တို့ကထပ်ပြီးတော့လုပ်လို့ရပါတယ်ဓာတ်ပုံလေးတွေနဲ့เนาะနည်းနည်းလေးဓာတ်ပုံလေးတွေနဲ့အလှဆင်ခြင်းနဲ့စသဖြင့်ပေါ့เนาะပီလေးတွေထည့်ခြင်းနဲ့လုပ်လို့ရတယ်ဒါလေးကတော့ full height လုပ်သွားတာလေးပေါ့เนาะအဲ့တော့ကောင်းတာတစ်ခုကတော့ဒီထဲမှာဓာတ်ပုံလေးနဲ့စာလေးနဲ့အပေါ်မှာတစ်ခုเนาะဒီအောက်မှာဓာတ်ပုံလေးနဲ့စာလေးနဲ့တစ်ခုစသဖြင့်ရေးကြည့်ပါเนาะအဲ့တော့ကျွန်မနောက်ဗီဒီယိုလက်ချာကြရင်ဒါလေးကိုဘယ်လိုရေးလို့ရလဲဆိုတာထပ်ပြီးတော့ရေးပြပေးပါမယ်ကျေးဇူးတင်ပါတယ်နောက်ဗီဒီယိုလက်ချာတွေမှာပဲတွေ့ကြပါအောင်မယ်